3 2 1ဒီနေ့အတွက်ကျွန်တော်လုံးဝမထိပ်ဘူးရဲ့အချက်တွေနဲ့ကျွန်တော်မိတ်ဆက်ပြရမယ်တရေတရဆိုရင်ဒါမှမဟုတ်တကယ်တန်ဖိုးရှယ်ရပြပါအဲဒါဆိုတော့ကျွန်တော်ဆက်မိတ်ဆက်ပြဒါကတော့အလုံးသိမှာပါအဲဒါ wet လေးပဲပေါ့နော် wet လေးပဲအလုံးသိမှာပါဒါမှမဟုတ်လည်းမသိဘူးဒါကတစ်ခုပေါ့တစ်ခုပဲကျွန်တော်လည်းမဖတ်တတ်ဘူးပေါ့နော်ကျွန်တော်မဖတ်တတ်တဲ့အချက်တွေပါအဲ့ဒါကျွန်တော်မသိဘူးရဲ့ကျွန်တော်လုံးဝမသိပါဘူးဒါတော့ကျွန်တော်သိရပါလားနော်ဒါပါဆလုတ်ကို21နှစ်ဆက်တဲ့နော်ဒါကြတာကချီဗက်စ်က18နော်โอเคလာပါနည်းနည်းရှင်းလို့ရပါတယ်ကျွန်တော်ပြောတာဒါပါလည်းမသိတာဒါလည်းကျွန်တော်မသိရအရက်ပဲပေါ့နော်ဒါအားလုံးကသိကြမှာအရက်သမိုင်းလည်းကျွန်တော်သိကြအောင်ပါကျွန်တော်အရက်သမိုင်းမှမသိဘူးအရက်သမိုင်းသိရမှာတော့ဒါဟိုင်နက်စီကကြတော့ဒါဘလန်နှစ်ဆိုတော့ကျွန်တော်လည်းမသိဘူးပေါ့နော်โอเคဒါကတော့ချီဗက်စ်ပေါ့နော်ချီဗက်စ်ကတော့ဒါပါနော်ချိုးရလို့ဆိုတော့ဖန်တာမင်းပြရပြပါမှာဂျွန်နီဝေါ်ကာလေဂျွန်နီဝေါ်ကာဆိုတော့ဒါကဟိုဖြစ်မှာပေါ့နော်ရိုက်ရှော့ပေါ့ဂျွန်နီရိုက်ရှော့ကကြတော့ဒါလဲဒါဂိုးထင်တာပဲဂိုးလို့ထင်တာထင်တာပြကျွန်တော်မသိဘူးနော်ကျွန်တော်ကအရင်သမားမဟုတ်ဘူးလုံးဝမသိဘူးအရင်သမားမဟုတ်ဘူးဒါကတော့ဝိုင်းနေပါဝိုင်းနေရလဲနည်းနည်းတမူးကြည့်မဖြစ်ပါဘူးဒါဆိုရင်ဒါသတိရောဆိုတော့သတိရောအရင်မလို့အတန်ဖတ်မလားကျွန်တော်မသိကျွန်တော်မသိရပြမသိဘူးပြတော့မသိအာလေဒါဝိုင်ပလင်းပေါ့ဒါဝိုင်ပလင်းဖြစ်တယ်။ဟုတ်ကဲ့။အမ်ဒါဟုတ်ကဲ့ဒါဟုတ်ပြီဒါတော့နော်ဒါဒီ single malt ကတော့တော်တော်များများသိမှာကျွန်တော်ကတော့ဒီပါဒီ Scotch whisky ကတော့တော်တော်များတောက်ကြပါဘောနော်ဒါပေမဲ့ဈေးရောင်ကြည့်လို့ဆောင်။ဒါ Hennessy ပါ Hennessy လေးမိုက်တယ်။ဒါပေမဲ့ကျွန်တော်နှစ်ချက်မသိဘူးညာ။တောက်ဖို့အတိမမသိဘူး။နောက်တစ်ခါကျဒါဝိုင်နေပါနော်ဒါတော့မှ Chivas ပဲ Chivas ဟုတ်ပြီဒါတော့ Blue Label နော်။ Okay ။ကဲအဲ့ချက်ဖို့ပို့ပြီးတော့ဟိုဖြစ်တဲ့ဟာပေါ်နေတာအာโอเคโอเคဒါက Scotch whisky ရယ်နော်ဒါလည်းမစက်နဲ့စက်ခွန်စက်ခွန်နဲ့ဟာဒါ Louis 13နဲ့ရာကြော်မဲ့ထင်ပါရဲ့သိုံရာကြော်မဲ့ထင်ပါရဲ့ဒါတော့ Louis 13ရည်ကြီးပါဒါလည်း Hennessy ပဲ Hennessy ကတော့ဒါကျွန်တော်လည်းမသိဘူးပေါ့နော်မသိပါဘူးဒါကတော့ Louis 13ပါခင်ဗျာโอเคဒါကတော့ဒါတော့ Scotch whisky ပဲဒါပေမဲ့လူကတော့21 years ဆိုတော့တော့ပါပဲဒီနေ့အတွက်အရက်တွေကျွန်တော်မတောက်ဘူးအရက်တွေတော့ရှင်းပြရင်ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါโอเคဟုတ်ပါနောက်မှတွေ့မယ်